နေ့တစ်နေ့ကိုဘာတွေလုံးမသိဘဲနဲ့အချိန်တွေကုန်သွားရဲဆိုပြီးတော့ဖြစ်နေတဲ့သူတွေရှိလားရှိရဆိုလို့ရှိရင်စုရဲ့ time management energy management ပြီးတော့ကိုယ့်ရဲ့လုပ်စရာ task တွေကိုလည်း productivity အပြည့်နဲ့ဘယ်လိုမျိုးလုပ်လဲဆိုတာလေးကိုဒီဗီဒီယိုလေးမှာပြောမှာဖြစ်ပါတယ်စုရဲ့ဒီရုပ်နဲ့ပြောတဲ့အခန်းလေးကတော့ဒီမှာရင်ပဲပြီးဆုံးသွားပါပြီစလိုက်ရအောင်စုက Notion နဲ့စုရဲ့ time management ကိုလုပ်တယ်ဒါပေမဲ့ time management နေပြောလို့မရဘူးပေါ့နော်စု time management ဆိုတာကစုကတော်တော်များကြတော့ဘာလုပ်စရာရှိလဲပေါ့အခြေခံပြီးတော့ time management လုပ်တယ်စုကကြတော့ကိုဘဝကိုဘယ်လို redesign လုပ်လဲဆိုပြီးတော့ time management လုပ်တယ် redesign ဆိုတာဘာလဲဆိုတော့စုရဲ့ဒီ future self ပေါ့နော်နေနောက်10နှစ်ဘာဖြစ်ချင်တာလဲနေနောက်9နှစ်ဘာဖြစ်ချင်တာလဲအဲ့ပုံမူတည်ပြီးတော့စုက redesign လုပ်တယ်အဲ့စုရဲ့ဒီ time management မှာဘာတွေ improve ဖြစ်ရမလဲဆိုလို့ရှိရင်ဒါဆိုလို့ရှိရင် improvement ကဘာတွေလဲဆိုတော့မြင်အောင်လို့ rename လေးမှာပြပေးမယ်နော် improve in what aspects ဘာတွေမှာ improve ဖြစ်စေလဲဆိုတော့နေ့တိုင်းလုပ်တဲ့မှာ personal growth ဖြစ်ရမယ်2024အတွက် goal တွေပြရမယ် business အတွက်ကောင်းရမယ်ပြီးတော့ health ဒီ wellness ဖြစ်ရမယ်ပြီးတော့ contribution to publicity ဖြစ်ရမယ်နောက်က one more what is one more ပြီးတော့ education ဖြစ်ရမယ်ပေါ့ဒါလေးကမမြင်ရလို့ပေါ့နော်အဲ့တော့ဒါလေးရှိမယ်နောက်တစ်ခုကကျတော့ဒီမှာ details ဆိုတာရှိတယ်ဒါလေးကတော့မပြတော့ဒါ confidential အရင်ဖြစ်သွားလို့ဆိုရဲ့ဒီ personal vision တွေရှိရပေါ့နော်ဆိုမှာ vision ဆိုတဲ့အတိုင်းအခုဖြစ်နေရမှာမဟုတ်ဘူး mission တွေလိုမျိုးအခုတခါတည်း project by project ပြရတာမျိုးမဟုတ်ဘဲနဲ့နောက်9နှစ်နောက်3နှစ်နောက်10နှစ်နဲ့စုအသက်60အသက်80ရောက်ရင်ဘယ်လိုမျိုးပုံစံဘဝနေချင်လဲဆိုတာတွေလောက်ထားတာပြီးတော့ idol me ဆိုတာစုဟာစုနောက်ထပ်တဆင့်ရောက်ချင်တဲ့ပုံစံဆိုတာစုပုံတွေပေါ်ထားတာအဲ့ပုံပေါ်ထားဆိုအဲ့မျိုးသမီးကဘယ်လိုဝစားနိုင်မလဲဘယ်လိုပြောနိုင်မလဲဒီလိုမျိုးပေါ့နော်တခြား mentor တယောက်တော့စုမှာဘယ်လိုမရှိဘူးပေါ့နော် mentor ဆိုပြီးတော့မရှိဘူးဒါပေမဲ့ကြိုက်တာဆိုရင်တော့ဒီ Marvel ရဲ့ဟိုဒီ cartoon တွေကိုဟိုတီထွင်ခဲ့တဲ့ဟိုအကုန်လုံးဒီ cartoon တွေရေးခဲ့တဲ့ Stanley ကိုတော့အရင်ကြိုက်တယ် Stanley ရဲ့ lifestyle လိုမျိုးအရန်လဲချမ်းသာရမယ်ပြီးရင်လှုပ်ချင်တာလည်းတဘောအားလုံးလုပ်ရမယ်ပြီးတော့ဒီအချစ်ဦးနဲ့ပဲသူတို့တလင်တမယားနဲ့တသက်လုံးသွားကြတဲ့ပုံစံမျိုးအဲ့လိုမျိုးကဒါတော့ Stanley ကစုရဲ့လုံးဝ mentor ပဲเนาะအဲ့လိုမျိုးပေါ့အဲ့တော့ထားပါတော့ဒါလေးကတော့လမ်းကြုံပြောတာပေါ့အဲ့တော့ဒါတော့ determine your future self and vision ဆိုတဲ့ဥစ္စာလေးသွားတယ်နောက်တစ်ခါကျတော့ဘာလဲဆိုတော့ဒါပေါ့ schedule ရေလုပ်လို့ရှင်ကိုတနေ့နေ့ဘာတွေလုပ်နေလဲဆိုတော့တိကျချာမကြည့်ပဲနဲ့ဘာမှ schedule လုပ်လို့မရဘူးအဲ့တော့ daily ဘာလုပ်ရမလဲ monthly ဘာလုပ်ရမလဲ occasionally ဘာလုပ်ရမလဲ annually ဘာလုပ်ရမလဲဆိုတော့ကြည့်ရတယ်အဲ့မှာဆိုလို့ရှိရင်လေဆိုကကျတော့ with what techniques မှာဆိုရင်ဘာ techniques လဲဆို reminder တွေကြည့်တယ် journal ကြည့်တယ်ဆိုတနေ့နေ့ပါအရင်တော့လုပ်ခဲ့တဲ့ journal တွေကြည့်တယ် SOP ဆိုတာလုပ်ငန်းမှာ standard operation procedure လို့ခေါ်တဲ့ကိုလုပ်ငန်းစာတာနဲ့ဘာစလုပ်လဲဒါမှမဟုတ်ဘာတွေကကိုအတွက်တာဝန်ရှိလဲ job description အရာဆိုလို့ရှိရင်ဘာတွေတာဝန်ရှိလဲနေ့တူဘာလုပ်ရဆို SOP ရှိတယ် company တခြား company တွေတော့မသိဘူးဆိုတော့ company ကတော့အဲ့ဒါတွေထားတယ်ပြီးတော့ calendar မှာဘာတွေရှိလဲဆိုတော့ကြည့်တယ်ပြီးတော့ရှင် reflect on what you had to do and wanted to do in the last few days you know last few days မှာလုပ်ကိုလုပ်ရမယ့်အရာလုပ်ခဲ့တဲ့အရာဘာတွေလဲဆိုတော့ပြန်ကြည့်အဲ့ပုံမူတည်ပြီး short calendar ကိုဆွဲတယ်စမယ်ပေါ့နော်အဲ့တော့စုရဲ့ဒီ calendar မှာဆိုလို့ရှိရင်စုဒါလေးကတော့လေအကုန်လုံးဟိုကတော့မဟုတ်ဘူးသိလားဟိုပေါ့ဘယ်လိုပြောလဲစုအစင်လိုက်စီထားမှာဘာလို့စုရဲ့နေ့တွေကတနေ့နဲ့တနေ့ကိုသူများကြီးလို့အစင်လိုက်စီလို့မရအောင်တော်တော်များကဘယ်လိုတွေသူတို့ရဲ့ timetable ကြီးဆိုလဲဆိုတော့ TWR လို့ခေါ်တဲ့ train walk rest နဲ့သွားတယ်ဆိုတော့ TSRW ဆိုတာနဲ့သွားတယ် TSRW ဆိုတာဘာလဲဆိုတော့ steady ကိုတတ်ထားတယ်train ဆိုတာကြတော့ကိုယ့်ကို train လုပ်ပြီးတာပြီးတော့ rest က rest လုပ်တာပြီးတော့ walk က walk လုပ်တာ steady ကိုအစတော့ train နေရာမှာထားဖို့စဉ်းစားရတာဒါပေမဲ့တကယ်တမ်းကို steady လုပ်နေရတဲ့အရာတွေကတချို့ဥစ္စာတွေကတကယ်ကိုယ့်ကို train နေရမှာမဟုတ်ဘူးအဲ့လို train နေတယ်လို့မျိုးကိုယ့်ရဲ့အတိတွေအရင်ပွင့်သွားချင်မှပွင့်သွားတယ်ဒီခါလေးရတယ် just steady လုပ်ရတာကြတော့train နေတယ်လို့မဟုတ်ဘူးကွာလုံးဝယူစာလုပ်နေရတယ်လို့ရှိတယ်အဲ့တော့ဆိုအဲ့လို၄ပိုင်းခွဲလိုက်ရတယ်ပေါ့နော်ဒါတော့သူများတွေနဲ့ကိုယ့်ဘဝနဲ့မတူတော့ကိုယ့်ကိုစီမံခန့်ခွဲပြီးလုပ်ပေါ့24နာရီမှာပြောရမယ်ဆိုရင်အပိုင်းလေးခွဲပြီးတော့ကိုယ့်ရဲ့လှုပ်ဆောင်မှုကို category ခွဲလိုက်တာပေါ့အဲ့စမယ်ပေါ့နော်ဆိုဒီမှာ study for class address ဆိုရင်ဆိုရ life aspects မှာဆိုရင်ဒါ education ကိုကောင်းအောင်လုပ်တဲ့အရာဖြစ်တယ်နောက်တစ်ခုကလုပ်ရမယ့်အရာ to do လုပ်ကိုလုပ်ရမှာဘာ techniques နဲ့လုပ်မှာလဲ turn off noting လုံးဝမလုပ်ဘူးစာကြည့်တဲ့အချိန်ပြီး10 minutes rest စာကို30 minutes ကြည့်ရင်10 minutes ပြန် rest လုပ်တယ်ပြီးတော့ဒီ TSRW မှာ steady ဆိုတာလေးရွေးတယ်ပြီးတော့တနေ့3နာရီစာလုပ်တယ်စု Saturday နားတယ်အဲ့တော့ဒါကတော့ကိုလုပ်တဲ့နေ့တွေကိုပါကိုတစ်ချက်ဒီမှာရေးထားတာပေါ့နော်လုပ်ထားတာပေါ့ပြီးတော့ကိုအနေနဲ့တဲ့ပြီးတော့ဒီမှာ sleeping hour ပေါ့ sleeping hour ဆိုလို့ရှင်လဲစုက8နာရီပေါ့ဒါတော့အားလုံးနဲ့တူပါတယ် no scrolling meant be mindfulness method ပေါ့ maybe guided meditation နဲ့နားထောင်မယ်ဒါမှမဟုတ်မျိုးစုံပေါ့ကိုစိတ်ကိုတည်ငြိမ်ရ meditation လုပ်နေပဲပေါ့အဲ့ပုံစံနဲ့သွားတာ daily ပေါ့နောက်တစ်ခုကတဲ့ daily လို့မလုပ်တော့ဘူးဟိုဟာ group တွေဖွင့်အားလုံးအဆင်ပြေအောင်လို့ okay so နောက်တစ်ခုကကြတော့ rest 10 minutes after every
30 minutes of studying ဆိုတော့ခုနကပြောတဲ့အတိုင်းပဲစာလုပ်တဲ့ချက်တွေမှာကိုအနေနဲ့10 minutes ဆိုတော့3နာရီစာလုပ်တာဆိုတော့10 minutes ဆိုတော့စု9ချိန်နားတာပေါ့9ချိန်ဆိုတော့မိနစ်50ဆိုတော့0.83နဲ့စုနားတယ်ဆိုတာလေးရေးထားတယ်ပြီးတော့ဘာလုပ်သေးလဲဆိုတော့ဒီမှာ content creation အဲ့ဒါတော့သူ့ရဲ့ product တွေ promote လုပ်မှာလားဒါမှမဟုတ် customer တွေ educating လုပ်မှာလား selling လုပ်မှာလား engaging လုပ်မှာလား review products လုပ်မှာလားစသည်ဖြစ်ပေါ့ဒါဆိုရင်သူ့ရဲ့ဒီ life aspect မှာဆို2024 goals ပြည့်အောင် business ကောင်းပြီးတော့ contribution to publicity ကိုဖြစ်အောင်ဘယ်လိုဆိုတော့ခါလေးကတချို့ content လုပ်တယ်ကို product ပဲကိုရောင်းတာများတယ်ဒါပေမဲ့ကိုဘယ်လို contribute ဆိုတာသူများကိုပေးခြင်းပေါ့နော်အဲ့တော့ဘာပေးမှာလဲဘာ message ပေးမှာလဲဒီလိုမျိုးပါဆို intention ဖြစ်အောင်ဆိုပြီးဆိုဒါလေးရေးထားတယ်ပြီးတော့ထုံးစံအတိုင်းပြီးတော့ set artificial deadline ဆိုတာဘာလဲဆိုတော့လေအဲ့လိုတခုခု content bakery လို့ဘာပဲလုပ်လေတခါလေကြောင်မို့လားမနက်ကနေညအထိဘာတွေလုပ်မှမသိဘူးအချိန်ကုန်သွားတယ်ဆိုရင်သူလေအဲ့ဘာလဲဆိုတော့သူတို့မှာ artificial deadline မရှိဘူး artificial deadline ဆိုတာကိုယ့်ဟာကိုယ်ချမှတ်ထားတဲ့ deadline အဲ့တော့ဆိုအဲ့အမျိုးဆိုချမှတ်ထားတယ်ပြီးတော့ TSRW မှာ work လုပ်တယ်နေ့ရက်ပဲဆိုအဲ့ဒါ contact လုပ်မယ် Saturday ရက်3နာရီ Thursday ရက်2နာရီအဲ့တော့ဒါလေးကိုလုပ်ထားတယ်နောက်တစ်ခုဒါဆိုရင်လည်း exclusive feedback every 2 days အစားတော့ 2 days လို့မလို့ပေါ့နော်အခုကျတော့ exclusive feedback in Telegram လို့ပဲရေးလိုက်တယ်အဲ့ဒါကြောင့်စုနဲ့ one by one စုဒီ consult လိုမျိုးလုပ်ပေးတဲ့ group လေးပါအဲ့တော့စုစီကတချို့တစ်ခါလေး comments လေးတွေမေးတာဒီလိုမျိုးအချမ်းလေးတွေကတကယ်လိုအပ်နေရဆိုလို့ရှင် The Miss Spy စုမှာ product ကိုသုံးသမိုးဝယ်လိုက်ပါအဲ့မှာ planner card လေးရှိတယ်အဲ့ planner card လေးနဲ့တူမေးချင်တဲ့ဥစ္စာလေးကိုမေးပြီးတော့Telegram မှာအကျဉ်းချင်းရှိလို့ရတယ်ဘာမှinformation ဒါနဲ့ပတ်သက်ရင်မသိလို့ရှိရင် The Miss Spicy ကို direct မေးလို့ရတယ်เนาะဒီ group လေး join ချင်တယ်ဘာလုပ်အောင်လဲဆိုသူတို့အကုန်ပြောပါလိမ့်မယ်အဲ့တော့ဒါလေးဆိုလို့ရှိရင်ဆို review လေးအမြဲပေးနေကြပါเนาะအားကြောင့် business ရဲ့ contribution to publicity ပြီးတော့ကိုယ့်ရဲ့ဆွဲဆောင်ရည်မြင့်ဖို့ personal growth အတွက်ပြီးတော့အဲ့ဒါဆိုရင်လို့ရှိရင်လဲဆိုကအများနဲ့45မိနစ်ပဲဆုလုပ်ပါတယ်လူအများများလဲ45မိနစ်ပဲဆုလုပ်ပါတယ်ဒါစုရဲ့တနေ့တာမှာ45မိနစ်ပဲအချိန်တကယ်ရလို့ပေါ့နော်နောက်တစ်ခုက train and walk လို့ပြောလို့ရပါတယ်ဆိုသူတို့နဲ့စကားပြောနေခါမှာကိုယ့်ကို train လုပ်ပြီးသားဖြစ်သွားတယ်စိတ်ပိုင်းဆိုင်ရာအဲ့တော့ train and walk ပေါ့အဲ့ဒါကဆိုအရင်တော့2ရက်ခြားတစ်ခေါက်လုပ်မယ်အခုကျတော့စဉ်းစားတာပေါ့နော်ဆိုတိရက်လေးကို3ရက်လုပ်မယ်စဉ်းစားတယ် Monday ရယ် Wednesday ရယ် Friday ရယ်လုပ်မယ်စဉ်းစားပါတယ်ပြီးတော့ skin care နဲ့ hygiene to do ဆိုတာတော့ရှင်တနေ့မှာဆိုလို့ရှင်သွားတိုက်တယ်မျက်နှာတက်တယ် skin care လုပ်တဲ့ထားတွေပေါ့လေအဲ့တော့ဒါလေးဆိုလို့ရှင်ကလိုတာပေါ့ train it it's not train that is rest ဆိုတော့ကတော့အဲ့လိုကို hygiene အတွက်ကိုကိစ္စဆိုင်နေရတာ rest လုပ်တယ်လို့ခံစားရတယ်ဘာလို့ဆိုတော့ skin care ထုတ်တဲ့သူမလို့လားမသိဘူး skin care လုပ်တဲ့အချိန်က rest အမြဲဖြစ်တဲ့အချိန်ပဲအများနဲ့တက်တောင့်နေရတဲ့အချိန်လို့ခံစားရတယ်ပေါ့နော်အဲ့လိုလေးရှိတယ်နောက်တစ်ခုကကြတော့ okay so ဒီဘက်မှာဆို exercise ကိုတော့ဒီမှာ exercise လုပ်ရင်ဖုန်းမကြည့်ဘူးပြီးရင်deadline နဲ့လုပ်မယ်စဉ်းစားအရင်တော့ deadline မရှိဘဲနဲ့ gym မှာပြင်းလိုက်ပါလိုက်လုပ်တယ်အခုတော့မဟုတ်ဘူးစဉ်းစားတယ်ကိုတကယ် transformation ကိုကောင်းဖြစ်ခြင်းhit ကစားမယ်ပြီးတော့တိတအချိန်လေးကိုတေချာလေးလုပ်မယ်အချိန်မရှိတော့လာပါတယ်ပေါ့အဲ့ကို train ရဖြစ်တဲ့ trainer ရပါတယ်ပြီး30 minutes ပဲလုပ်မယ်ဒါကိုကြတော့9ရက်လုပ်မယ်ပေါ့နော်နောက်တစ်ခုကကြတော့ commute to gym ကိုသွားတဲ့အချိန်ရှိရပေါ့အဲ့ဒါကြတော့စုအနေနဲ့ကားပေါ်မှာအေးဆို rest လို့ဆိုပြောလို့ရတယ် gym ကိုစုက4ရက်ပဲသွားမယ်အဲ့4ရက်သွားမယ်နေရကားသွားပြန်ဆိုတော့မိနစ်30မောင်းရတာဖြစ်တဲ့အတွက်ဒါကတော့ကားပေါ်မှာအချိန်ကုန်တာပေါ့နော်ဒါပေမဲ့လည်းအချိန်ကုန်တယ်လို့ပြောလို့မရဘူးစုမနဲ့တူသွားဆိုတော့ဒါက relationship bonding လို့လည်းပြောလို့ရတယ် sister တွေတွေ့တဲ့အချိန်ဆိုတော့ပြီးတော့ eating time preparing time အဲ့ဒါကတော့တခုခုကွက်ကိုလုံးမယ်ဆိုထားလိုက်ရရင်သမင်းလေးပြင်ဆင်နေပြီးတော့ဖြည်းဖြည်းချင်းစားရနေစုအချင်းကုန်တက်တော့သမင်းစားရင်လည်း timer ပေးစားမယ်ပြီးတော့စု podcast ကတော့သမင်းစားရင်နားထောင်နေကြဆိုတော့သမင်းလည်းစားရင် podcast လည်းနားထောင်ရင်ဆိုတော့ train ဖြစ်သွားတယ်အဲ့တနေ့2နာရီဒီကတော့အချိန်ပေါ့နော်အဲ့တနေ့2နာရီကဒါ daily ဖြစ်သွားမယ်အဲ့တော့ဆိုတော့ကဒီလိုလေးဖြစ်သွားမှာပေါ့နော်ကဲအဲ့ဒါပြီး read a book စာဖတ်လို့ရှိရင်ကိုယ့်ရဲ့ personal growth လည်းကောင်းတယ်သူများကိုလည်းပြန်မျှဝေနိုင်တယ်ပညာရေးမှာလည်းပို့ပြီးတော့ကောင်းမွန်နေပေါ့နော်အဲ့တော့စာဖတ်လို့ရှိရင် notification မကြည့်ဘူးဖုန်းမကြည့်ဘူးပြီး artificial deadline နဲ့သွားမယ်တနေ့ကို9ခွက်စာဖတ်မယ် daily လေးတွေကိုဒီလိုလေးပြောင်းပါမယ်ရှင်ဘာလို့လဲဆိုတော့ပြီးရင်သူကဘလောက်ကိုလှုပ်ထားလဲဆိုတာလေးကို group နဲ့ပြန်ပြီးခွဲခြားလိုက်ရင်တနေ့မှာဘလောက်တော့အချိန်ကိုကုန်ထားလဲဆိုတာလေးမြင်ရပါပေါ့နော်နောက်တစ်ခုကတော့ doing chores အိမ်လုပ်တာပေါ့အိမ်လုပ်လို့ရှိရင် bathroom walking desk kitchen laundry ဒါတွေလုပ်တဲ့နေ့ပေါ့နော်ဒါတော့အိမ်လုပ်တဲ့နေ့ဒါပေမဲ့သူကတကယ်တော့အိမ်လုပ်ကလေသူကရေချိုးရင်လေသူ့ရဲ့စပင်းတွေပါတယ်တခါတည်းတန်ရှင်းလုပ်ခဲ့တဲ့သူဥမာစပင်းမွေးတမွေးတော့မကြစီရအောင်အဲ့ဒါကြောင့်သူရေချိုးတဲ့ချိန်ကလည်းကြားတယ်ဟိုခေါင်းလျှော်တဲ့နေ့ကအချိန်ပိုကြတယ်ဘာလဲဆိုတော့ဒီစပင်းတွေရှင်းရတာတို့ဘာလို့ပေါ့နော်ပြီးတော့သူကအဲ့အလုံးစားလုပ်ပြီးဆိုတော့သူ့ရဲ့အဲ့ဒီစပွဲမှာအမြဲတမ်းတန့်နေအောင်ထားတယ်အဲ့တော့မစိတ်ကလည်းကြည်တာဆိုတော့အဲ့တော့တိတ်ပြီးတော့သူများလို့တော့အဲ့လိုတန်ရှင်းလောက်ရတာအရင်ချိန်မရှိဘူးတန်ရှင်းလုပ်လို့ရှိရင် artificial deadline လေးထားမယ်ပေါ့ဒါကတော့ Saturday ကနည်းနည်းလေးအချိန်ရတော့တနိုင်ခွဲလေးတန်ရှင်းလုပ်မယ်ပြီးတော့ Wednesday ကကျတော့9ခွက်တန်ရှင်းလုပ်မယ်ပေါ့ဒီနေ့ရက်ပေါ့နောက်တစ်ခုကတော့ walking ကတော့ထုံးစံတိုင်းပဲဆို artificial deadline ထားမယ် no scrolling ဖုန်းကြည့်ဘူး
ဒါတော့ဒီနေ့ကတော့ဟို Sunday ကတော့နည်းနည်းလေးပင်ပန်းတာတက်တာတဲ့နေ့ဆို2နာရီလောက်ပဲပေါ့နော်ကျန်တဲ့ချိန်ကတော့9နာရီဒါ4နာရီခွဲလုံးဝအဲ့ဒီအချိန်မရှိတော့လို့ဒီနောက်ဆုံးနေ့က 0.25 ဆိုတာနည်းနည်းခြေလေးလေးပါလေးကြီးတဲ့နေ့ပေါ့နော်ဒါကတော့လုံးဝအနားယူတဲ့နေ့ကို Saturday ကြတော့အဲ့ဒါလေးရှိပါမယ်ပြီးတော့ဒါလေးရှိအောင်မလဲဆိုတော့ okay so also အောက်စာလေးရောက်ပြီနော်ပြီးတော့ sharing content နေ့တိုင်းစုလေး share ပြီးတော့ content တွေ share လို့ရအောင်စုလုပ်မယ်စဉ်းစားရပေါ့နော်အဲ့ဒါတော့ထုံးစံတိုင်းပဲဟို deadline ထားမယ်ဖုန်းမကြည့်ဘူး notification off ပဲ share လို့ရှိရင်လေဆိုတော့တခုခုပြန် share နေရဆိုပြန် train နေရပဲဒီလား train ဆိုတာဘာလဲဆိုတော့ information တည်းရာကြီးမှ trainer မဟုတ်ဘူးဆိုတော့ရှင်းဆွဲ information တွေကိုခေါင်းထဲမှာတဝဲလဲလဲနဲ့ဒီလို top patterns တွေရှိနေအောင်လုပ်ဆောင်ခြင်းရလဲ train နေခြင်းပဲအဲ့တော့ဒါကတော့တနေ့ကိုနိုင်ခွဲစုအချိန်ပေးရပေါ့နော် contract အတွက်ဒါဒီနေ့ကတော့နေ့အားရနေ့ Saturday ကြတော့နိုင်ခွက်လောက်ပဲ maybe status လောက်ပဲတင်နေနေလေဖြစ်မယ်ပေါ့နော်အဲ့တော့ဒါလေးကတော့စုရဲ့အချိန်ကိုခွဲနီးလေးပါရှင့် okay so what nearly chop which day did I left okay love and then what do I miss okay coffee လောက်တဲ့အချိန်ကတော့တုံးစံအတိုင်း rest easy လေး coffee လေးလုပ်ပြီးတော့တချင်လေးနားထောင်ပြီးလုပ်တာဆိုတော့သူက15မိနစ်လောက်ကြာတယ်ပြီးတော့ grocery ကစုတုံဝယ်ပါအောင်စုအမဝယ်ဒါပေမဲ့နောက်ပိုင်းတော့ကိုယ်တိုင်လည်းသွားပြီးဝယ်မယ်စဉ်းစားရပေါ့နော်အမောက်အားလည်းနာလို့2နာရီအချိန်ယူမယ်ပေါ့နော်အဲ့ဒါ Saturday ပေါ့ဒါတော့ Saturday ဆိုပြီးဆိုတော့အဲ့လိုမျိုးလေးကိုအချိန်ကိုဒီ set up လုပ်ထားရပေါ့နော်အမှန်တကယ်တော့အရင်တော့ကတော့လည်းလုပ်ပေးမယ်အခုလောက်တိတိကျကျမလုပ်ပြဘူး notion ကကြတော့အဲ့လိုကြီးလေညီရတဲ့ပုံစံကြီးအရန်ကောင်းသွားတယ်ဆိုပါဆိုအခုဆိုရင် group နဲ့လုပ်လိုက်မယ်ကွယ်စုဒီမှာအော်ဒါလေးမပြခင်ဒါလေးအရင်ပြမယ်ဒီအောက်မှာဆိုရင်တွေ့လားတနေ့ကိုဘယ်လောက်ထိအချိန်တွေသုံးထားလဲဆိုတာကိုသူပေါင်းပြထားတယ်ဒါဆိုရင်9:30ပေါ့နော်စု4နာရီတောင်စုကြိုက်တာစုလုပ်လို့ရတယ် rest လုပ်လို့ရတယ်ဒါဆိုလို့ရှိရင်လည်း9 session 9ပေါ့အဲ့လိုတွေကို rest လုပ်လို့ရတယ်ပေါ့ဒါက notion ရဲ့ကောင်းတဲ့အချက်တွေပေါ့နော်သူ့ဟိုသူနဲ့အဆောင်စုပြောရလေ notion နဲ့အဲ့လိုမျိုး system ချတာအရင်ဆင်ပြလို့ဒီ group မှာဆိုလို့ရှိရင်လည်းစုထားပါတော့ကိုယ့်ရဲ့ TS RW နဲ့သွားမယ်ဆိုရင် rest လုပ်တာဘာတွေလုပ်လဲဆိုတာလေးကိုမြင်ရတယ်ပြီးလို့ရှိရင် rest လုပ်တဲ့နိုင်တွေကိုမြင်ရတယ်ဆိုတနေ့ကို10နိုင်လောက်အနည်းဆုံး rest လုပ်တယ်ပေါ့နော်10နိုင်17နိုင်ပေါ့ပြီးတော့ again steady စာလုပ်တာဘယ်နဲ့ပဲအချိန်လဲပေါ့ထားပါတော့ဒါဆိုလို့ရှိရင် train လုပ်တာကိုယ် train တာဘယ်နဲ့နိုင် train လဲဆိုတင်နေရ4-5နိုင် train တဲ့တနေ့ကိုအဲ့ဒါရှိတယ်ပြီးတော့ဒါဆိုရင်အလုပ်လုပ်တာဆိုအလုပ်လုပ်ချိန်ကအများများလို့လားဟာလေသူလည်း9နိုင်6နိုင်အလုပ်လုပ်တာလည်းများပါတယ်အဲ့တော့ဒါတော့ဟိုပေါ့နော်အိမ်လုံးလုပ်တဲ့နေပေါ့အိမ်လုံးလုပ်တာတော့တရက်မှဘယ်မှမရှိပါဘူးအဲ့တော့ဒီလိုမျိုးလဲ grouping လုပ်လို့ရတယ်လို့ notion ကောင်းတာစုကြိုက်တာကိုပြောတာပေါ့နော်ဒီလိုရက်တွေနဲ့လဲသွားပြီး group လုပ်လို့ရအဲ့ဆိုရင်ဒီမှာ Friday ဆို Friday လုပ်ရမယ့်အရာတွေဒါပေါ့နော်ဒီဟာဆိုရင် Monday ဆို Monday အဲ့တော့ကိုကဒါလေးတွေကြည့်ပြီးတော့ကိုယ်နေ့တူလုပ်လို့ရတယ်ဒါမှမဟုတ်ဟိုတိတ်ချာနံပါတ်နဲ့ဘယ်စီဘာလို့ဆိုတာမပြောတာဘူးစုကရန်ကလည်းအဲ့လိုမျိုးပေါ့နော်တချို့နေ့တွေမှာဒီနေ့ဒါလို့ဆိုပြီးတော့အတိအကျပြောလို့မရရလေးလည်းရှိနေလို့ပေါ့နော်အဲ့ဒါကြောင့်မို့ so ပြောချင်တာကတော့စုကအဲ့လိုမျိုး time management လုပ်တယ်ဆိုတာလေးကိုအမြင်လေးလာပြီး share လုပ်တာပါဒီ video edit လည်းလုပ်လိုက်မှာမဟုတ်တော့လေစကားလေးရပြောလို့ရှိရင်နည်းနည်းလေးချက်နေရလေးအဆင်မပြေလေးရှိလို့ရှိရင်လေ sorry ပါ YouTube မှာတစ်ခါလေးစကားပြောတာကြားနေရဆိုရှင်စုလိုမျိုးစိတ်ဖြေရလို့ဆို speed နဲ့တစ်ခါလေးနားထောင်လိုက်တာမျိုးလည်းလုပ်လို့ရပါတယ်နောက် video တွေမှာပြန်တွေ့ပါမယ်နော်တတာ